အားလုံးမင်္ဂလာပါကျွန်တော်အမြဲတမ်းရောက်တဲ့နေရာတိုင်းကျမ်းစာသင်တန်းမှာပဲဖြစ်ဖြစ်တရားဟောတဲ့အခါမှာပဲဖြစ်အမြဲတမ်းပြောတယ်နှုတ်ကပတ်တော်ခံယူတဲ့အခါမှာနံပါတ်1ဖရာအောင်မြင်မှုဖြစ်တယ်အာမင်သူ့အမြင်မှုလဲနံပါတ်1ဖရာစကားသံကြားမှုဖြစ်တယ်နံပါတ်2ပါလဲအဲ့တော့သင်ကဒီနေ့ကိုးကွယ်ခြင်းနဲ့မှနှုတ်ကပတ်တော်ခံယူတာပဲဖြစ်ဖြစ်သင်ဖာသာသင်အိမ်မှာကျမ်းစာဖွင့်ပြီးတော့မှဖတ်ပြီးတော့ study လုပ်တာပဲဖြစ်ဖြစ်ဒါမှမဟုတ်ကျမ်းစာသင်တန်းတစ်ခုမှသွားရောက်နားထောင်တာပဲဖြစ်ဖြစ်အမြဲတမ်းအဲ့ဒီအချက်နှစ်ချက်ကအခြေခံပဲနံပါတ်1ဘုရားကိုမြင်ရမယ်နံပါတ်2ဘုရားစကားသံကြားရမယ်အာမင်အဲ့ဒါကမှကျွန်တော်ရဲ့ဝိညာဉ်ရေးရာအကျိုးတွေဖြစ်တယ်ဝိညာဉ်အကျိုးတွေဖြစ်တယ်ကျွန်တော်ဒီနေ့လာတဲ့အခါတနာ25မိနစ်လောက်မှအိမ်ကနေကျွန်တော်ထွက်လာတယ်။စိတ်ထဲမှာမိုးလေးနည်းနည်းရွာတယ်မှန်မှန်လေးမောင်းသွားရင်나이ဝက်ပေါ့ကျွန်တော်အိမ်နဲ့အစမ်းကြောင်းနေဆိုတော့나이ဝက်ပေါ့လေ။ဒါနဲ့မောင်းလာတယ်။ဟောလမ်းလဲသိမကြက်လောက်ဘူးပြည်လမ်းတိုင်းမောင်းလာတယ်။ကြက်ရင်လဲဟိုဂျန်ရှင်စကွဲနာလောက်မှနည်းနည်းလေးကြက်မယ်ပေါ့။လာလိုက်တော့မှန်းတဲ့အတိုင်းပဲလမ်းပုံမှန်လေးပဲအရင်ကြီးလဲမကြက်ဘူး။ဘိုးဘလေးတစ်ချက်ပဲနည်းနည်းထွက်ခါသာနည်းနည်းယူရတယ်နောက်ပိုင်းတော့မမှန်လေးပဲဆိုတော့ကျော့စိတ်ထဲမှာဒီကို15မိနစ်လောက်ဆိုးရောက်မယ်ပေါ့နော်။ဟောရင်ဆရာမလေးမျိုးကလည်းပင်ရှိဆိုတော့အဲ့လေ15မိနစ်လောက်ဆိုးရောက်မယ်ဆိုတော့စိတ်ကူးနေလာတော့ညီဒီကုန်းကြတော့ကြက်နေရောညီဒီကုန်းကအောက်ထဲဝင်ဖို့မှာအဲ့နာဟိုကမ္မတိုင်လည်းရှိတယ်ဂုံးလည်းရှိတယ်ဆိုတော့အဲ့လေကျွန်တော်ကလူလေလှုပ်ပြီးတော့ဒါဆိုရင်ငါဒီလမ်းကျောအတိုင်းဝင်ကြက်မယ်ဆိုတော့ကုန်းပေါ်တက်လိုက်ပြီပေါ့ကုန်းပေါ်တက်ခေါ်ကနေပြန်ပတ်လာမယ်ဆိုတော့အဲ့ဒါဟိုလမ်းရှော့ဒီဘက်ကဂုန်းတက်တဲ့လမ်းဘာကားမှမရှိဘူးလေအဲ့ဒါဝေါ်ဆိုတော့မောင်းသွားလိုက်တာအောင်ပြီးတော့ဟိုဘက်ကနေပြန်ပတ်လာတော့မှအာရှတော်ဝင်ရှိကလမ်းခင်းနေတာအဲ့ဒါတကလူလေးကထပ်လို့ပြန်ဟောအဲ့မိဘွားမှာလမ်းမြင်နေရပြီဟာလမ်းလွဲမှာမောင်းပါတော့အဲ့မှာလမ်းခင်းနေဆိုတော့အဲ့ဒါဆိုရင်ဒီလမ်းမှာငါညက်နေစောင်းသွားနိုင်တယ်အဲ့ဒါလေပြန်ပတ်ဒီဘက်ကိုပြန်ထွက်ဘယ်ပြန်ထွက်တော့ဒီဘက်ရှိ point မှာတခါကြက်နေပြန်ဆိုတော့ဒီရောက်ခဏဒီမြင်ဒီကုန်းရောက်မှာပဲဒီမှာပတ်နေတာဟဲ့နေတာအဆောက်အဦတော့လှမ်းမြင်နေရမရောက်နိုင်ဘူးဟုတ်ကြာနဲ့စင်ကျင်မိတယ်ဩတခါလေးကြိုက်ခုနကပြောတဲ့မိဘွားမှာကြက်နေတယ်ဆိုတာကိုအตาလေးစောင့်လိုက်ရင်တော့ရောက်နေအမှရှာရှည်ပြီးတော့ဘက်ကရှင်းနေဆိုပြီးသွားလိုက်တော့မှပဲအဲ့ဒီမှာပြန်ပတ်ပြီးတော့လည်နေတော့တာအော်တခါလေးကြိုက်ရင်ရိုးရိုးလေးရှင်းရှင်းလေးအဲ့ဒါကိုကျွန်တော်တို့ကုနေအခါကျတော့မှရှုပ်ကုန်တာအဲ့တော့သမာတရားလေအမြင်တိုင်းအတိုင်းပဲကျွန်တော်မြင်တိုင်းလိုခံစားတယ်ဖះရိုးရိုးလေးရှင်းရှင်းလေးအဲ့ဒါလူတွေကုရင်ရှုပ်တာတရားအမြင်တိုင်းရှင်းတယ်ကျွန်တော်မြင်တိုင်းပြောတယ်သခင်ယေရှုကရိုးရိုးလေးပြောတာဟိုမှာငက်တယ်မငက်ဘူးတွေ့လားမင်းတို့ဘာငက်မှာပူတာဟာရှင်းငလေအားလုံးနားလေဒီပြေးသက်ထဲမှာသူငယ်ရန်ကနေပေါမောက်ခါဒီအကုန်နားလေရိုးရိုးလေးအဲ့ဒါလူတွေရှောက်ကွင်ရှုပ်ကွင်ရောမသခင်ရွှေရိုးလေးပြောတယ်ဒီမှာကြောက်ပေါ်မှာအိမ်ဆောက်တဲ့လူနဲ့သဲပေါ်မှာအိမ်ဆောက်တဲ့လူငိုးရွာတဲ့အခါလေတိုက်တဲ့အခါရေစီးတဲ့အခါသဲပေါ်ကအိမ်ပြိုတယ်အော်ဖောင်ဒေးရှင်းမကောင်းကြောက်ပေါ်ကမပြိုဘူးတွေ့လားဖောင်ဒေးရှင်းကောင်းတယ်အေးအဲ့တိုင်းပဲငါရဲ့နှုတ်ကပတ်တော်မှာမင်းတို့သက်တာဒီဆောက်ရင်အဲ့ဒီအိမ်လုံးဖြစ်မယ်ပြေးသက်ထဲမှာရှိတဲ့အကြီးဆုံးအနေငယ်ဆုံးဒီတခါတဲ့အလုံးနားလေရှင်းရှင်းလေးအဲ့တော့တမန်တော်ကအမြဲတမ်းကျွန်တော်တို့ရိုးရှင်းပါတယ်အာမင်အဲ့တော့ကျမ်းစာတအုပ်လုံးကိုကြည့်ရင်တော့ကျမ်းစာတအုပ်လုံးရဲ့အခြေခံကတော့ယုံကြည်ခြင်းအားဖြင့်ကယ်တင်ခြင်းသို့ရောက်ရ၏ justification by faith ယုံကြည်ခြင်းအားဖြင့်ဖြောက်မတ်ရသို့ရောက်ရ၏ကျွန်တော်အဲ့တော့ကျွန်တော်တို့ကဖြောက်မတ်ခြင်းလို့ပြောတဲ့အခါဖြောက်မတ်ခြင်း2မျိုးရှိပါတယ်တစ်ခုကတော့ဘုရားသခင်ရှေ့နောက်တစ်ခုကတော့လူရှိအဲ့တော့အဲ့ဒီဘုရားသခင်ရှေ့ဖြောက်မှတ်ခြင်းကသခင်ယေရှုခရစ်တော်အားဖြင့်ကျွန်တော်ရဲ့အသက်တာမှာခံစားရတဲ့အရာဖြစ်တယ်။ဒါကြောင့်ဖြောက်မှတ်သောသူလို့ပြောတဲ့အခါဘုရားသခင်ရှေ့တော်၌ဖြောက်မှတ်သောသူအာမင်။ဘသူအားဖြင့်လဲဆိုရင်ခရစ်တော်အားဖြင့်။ဓမ္မကျမ်းစာမှာဓမ္မရာဆိုရင်တတ္တယဆောင်မှာသမယဇဉ်တတရဆောင်အခန်းကြီး19အခန်းငယ်19ကနေ
နှုတ်ကပတော့ကျွန်တော်စံစာ800ဖတ်ပြီးပါမယ်ယေရှုပြည်နောက်ကလိုက်ဖောင်းထိုအရမအေလိယသည်သွားပြီးလျင်နွားငါရှင်နှင့်လေထွန်လျက်နောက်ဆုံးနွားရှင်၌ကိုယ်တိုင်လိုက်သောရှာဖတ်သာအေလိရှဲကိုတွေ့၍အနား၌လျှောက်စင်တွင်မိမိဝတ်လုံကိုသူ့အပေါ်မှာတင်လေ၏အာမင်အေလိယားကတဲ့သွားရင်းတဲ့နွားငါရှင်ရဲ့နောက်မှာလဲထွန်နေတယ်အဲ့ဒါကအင်္ဂလိပ်နဲ့မြန်မာနဲ့နည်းနည်းလေးကွဲတယ်နွားအကောင်ရင်နဲ့ပတ်သက်ပြီးကိစ္စမရှိဘူးဒီနေရာမှာနွားအရေးမကြီးဘူးအရေးကြီးတာဝတ်လုံကအရေးကြီးတယ်အဲ့တော့အဲ့ဒီနွားငါရှင်နောက်မှာလဲထွန်နေတဲ့အီလီရှဲကိုတွေ့တဲ့အခါမှာတဲ့သူ့ရဲ့ဝတ်လုံကိုတင်တယ်အဲ့တော့အီလီရှဲရဲ့အပေါ်မှာအီလီယာရဲ့ဝတ်လုံတင်ခြင်းခံရဝတ်လုံလို့ပြောတဲ့အခါမှာအဝတ်အစားပေါ့နော်ဝတ်စားဘောကယုံတဲ့ဟာလို့နားလည်ရတယ်အဲ့အဝတ်စားထဲမှာပါတာပေါ့အဲ့တော့ဒီ righteousness ဖြောင့်မတ်ခြင်းဆိုတဲ့စကားလုံးကသူကတမန်ကျမ်းစာရဲ့အတိတ်ပဲမှာ right clothing မှန်သောဝတ်ဆင်မှုလို့ဒီပေးတာအာရန်နဲ့ဧဝကိုပြန်ကြည့်တဲ့အခါအာရန်နဲ့ဧဝဟာအပြစ်ပြုကြဆင်းသွားပြီးတဲ့အခါဖယားရောက်လာတဲ့အခါမတွေ့ရဘူးအစတုန်းကဖယားနဲ့အမြင့်တန်းချီချီနတ်နတ်ကြီးအရှက်အကြောက်မရှိတွေ့နေတဲ့လူဟာအပြစ်ရှိသွားပြီးတဲ့အခါမှာအဲ့ဒီတန်ရှင်းတဲ့ဖရာရောက်လာတဲ့အခါတွေ့ဖို့မရဘူးသူတို့ပုန်းနေတယ်လို့ပြောတယ်ကဘာဦးသုံးမှာအဲ့တော့ဖရာကလူရေဘယ်မှာလဲလို့ခေါ်တဲ့အခါကျတော့ထွက်လာတယ်တဲ့ထွက်လာတယ်ဒါပေမဲ့ဘာလုလာသလဲဆိုတော့သင်္ဘောတဖန်းရွက်ကိုချုပ်ဆက်ပြီးဝက်လာတယ်အဲ့ဒါကလူရဲ့လှုပ်ဆောင်ချက်လူကစဉ်းစားပြီးလှုပ်တဲ့လုံခြုံမှုတကယ်တော့မလုံခြုံဘူးဖြစ်နေတာကအแท้မှာမလုံတာเนาะအဲ့မှာမလုံတာဒါပေမဲ့အပြင်ကလုံခြုံမှုရှာလာတယ်တို့လိုရှိတယ်เนาะငယ်ငယ်တော့ကအင်းကလူကြီးတွေမသိအောင်အပြင်မှာပောက်ခရလို့เนาะပောက်ခရလို့အင်းပြန်မရင်နောက်ကျဒီကြားထဲကအင်းကထွက်ကလေးရလဲတခုခုခိုးသွားသေးတယ်เนาะခိုးသွားသေးတယ်ဆိုတော့ပြီးတော့အပြင်မှာလှုပ်ချင်တာလှုပ်ပြီးတော့ပြန်လာတော့ပြန်လာတဲ့အခါကျလို့ရှိရင်အိမ်ကျလို့ရှိရင်ငါပြဿနာများတက်မလားဆိုတာအထက်ကမလုံဘူးပြန်မလုံအဲ့တော့ဘာလုပ်လာလဲဆိုတော့ကျွန်တော်တော့အဖွားနဲ့ကြီးတဲ့ကလေးဆိုတော့လေအဖွားကြိုက်တတ်တာလေးဝင်လာတယ်တချို့ယောက်ျားတွေလည်းရှိတယ်အပြင်မှာလှုပ်ချင်တာလို့အိမ်ပြန်လာခောက်ဆဲတုံလေးနဲ့အဲမိမကြီးကိုခောက်ဆဲဝင်လာတယ်အမှန်သူကမလုံကြဘူးအထက်ကမလုံဘူးဆရာမငါအပြင်မှာပေါက်ကရလှုပ်ထားတာမိမများသိမလားဆိုပြီးတော့အဲသူကကာပါလေးရှာလာကာပါလေးရှာလာဒီမှာမင်းကြိုက်တတ်တာလေးကိုဝင်လာတယ်အဲ့ဒါဆိုတတိတာတတိတာမလုံလို့ကာပါရှာလာတော့လူရဲ့သဘောကဒါပဲအထက်ကမလုံတာကိုအပြင်ကနေပြီးတော့တခုခုနဲ့ပေါ့ဖြေဖို့ကာပါလှုပ်ဖို့စဉ်းစားအဲ့တော့အာရနဲ့အေဝသည်မလုံနာကအแท้မှာလက်အပြင်ကနေကာဗာလုံလာတယ်ဒီသင်္ဘောတဖန်ရွက်ဆိုတော့ဒါကမလုံနိုင်ဘူးလေကျွန်တော်တို့သိတာပဲစိတ်နေတော့ OK တာပေါ့ခဏနေခြောက်သွားမှာနော်ဘလို့မလုံနိုင်ဘူးဒါယာယီသဘောပဲအဲ့ဒါကြောင့်ဖယားကသားရဲတကောင်ကိုတတ်ပြီးတော့တေရေဝတ်လုံကိုဝတ်ချုံပေးတယ်ဆိုတာကဒါသခင်ယေရှုခရစ်တော်နဲ့ပတ်သက်တဲ့ပထမဦးဆုံး prophecy လည်းဖြစ်တယ်။ပြီးတော့တနည်းအားဖြင့်ဖယားကလူအတွက်ပြင်ဆင်ပေးတဲ့လုံခြုံမှု။တနည်းအားဖြင့်ဖယားကလူအတွက်ပြင်ဆင်ပေးတဲ့ဝတ်စားစီရင်မှုခဏပြော right clothing ။တနည်းအားဖြင့်ဖယားကလူအတွက်ပြင်ဆင်ပေးတဲ့ဖြောင့်မတ်ခြင်းလည်းဖြစ်တယ်။အာမင်။အဲ့တော့ဒီနေ့ကျွန်တော်တို့လည်းထိုသခင်ယေရှုခရစ်တော်အားဖြင့်ကျမ်းစာကခရစ်တော်ကိုယူတင်ဝတ်ဆောင်တယ်လို့ပြောတာ။ယူတင်ဝတ်ဆောင်တယ်လို့ပြောတဲ့အခါမှာကျွန်တော်တို့ကထိုခရစ်တော်ရဲ့အထဲမှာရှိပြီးတော့ခရစ်တော်ကကျွန်တော်ရဲ့အပြင်မှာရှိတယ်။ကျွန်တော်ကခရစ်တော်အထဲမှာ you in Christ အဲ့ဒါကိုပေါလုကပြောင်းလဲပြီးအကြာကြီးနေတဲ့အခါကျတော့မြင်တာ။ဒါကဂလာတိ1မှာရေးတာ
ပြောရင်သခင်ယေရှုကားတိုင်းမှာအသေးခံတဲ့အချိန်မှာဒီပေါလုမပြောင်းလဲသေးဘူးထမြောက်ပြီးတော့ခရစ်တော်တက်သွားပြီးတော့ဝိညာဉ်တော်ဆင်းသက်လာတဲ့တမန်တော်နှစ်မှာသူမပြောင်းလဲသေးဘူးအဲ့မှာအသင်းတော်စပြီ3 4 5 6 9 8 ठी တမန်တော်အခန်းကြီး8 ठी အသင်းတော်ကိုလိုက်ညှင်းဆဲနေတဲ့အခြေအနေမှာပဲရှင်ပေါလုကရှိနေသေးတယ်ပေါ်လူညင်းစဲလို့တဲ့ဂျေရုဆလင်ကလူတွေထွက်ပြေးပြီးရောက်တဲ့နေရာမှာအေးဝင်ကလေးဟောတယ်တမန်တော်ရှင်မှာပြောတယ်ကိုးကြတော့တမန်တော်ကိုးကြတော့မှအဲ့ဒီထွက်ပြေးတဲ့လူတွေကိုဖမ်းဖို့အမိန်စာနဲ့လိုက်လာရင်းနဲ့လမ်းမှာခရစ်တော်နဲ့တွေ့ပြီးတော့သူ့ရဲ့ပြောင်းလဲဖို့စတမန်တော်73ကြတော့မှအန်တီယိုအသင်းတော်ကတဲ့အသင်းတော်လူကြီးတွေအစာရှောင်ဆူတောင်းနေတဲ့အချိန်မှာဝိညာဉ်တော်ရဲ့ဖော်ပြခြင်းကိုခံစားပြီးတော့တဲ့ရှောလူနဲ့ဘာနာဘာနှစ်ယောက်ကိုသာသနာပြုဖို့စီလွတ်တယ်။အဲ့မှာစပြီးတော့သူရဲ့ missionary season စ။အဲ့တော့ AD 30လောက်မှာသခင်ရှုကားတိုင်းမှာဒီခန်းတဲ့ချိန်မှာဒီပေါလုမပြောင်းလဲသေးဘူး။ AD 60ကျော်လောက်ကြာတော့မှဒီဂလာတိဩဝါဒစာကိုရေးတဲ့အခါကျတော့မှသူကပြန်ပြီးတော့မြင်ပြီးတော့ရေးတာ။အိုးငါကကားတိုင်းကခရစ်တော်ထဲမှာပါသွားပြီပဲအာမင်အဲငါသည်ခရစ်တော်နှင့်အတူလေဝါကတိုင်မှာအသေးခံပြီပြောရင်ကားတိုင်မှာခရစ်တော်အသေးခံတဲ့အချိန်မှာသူမပြောင်းလဲသေးဘူးဒါပေမဲ့အဲ့ဒီထဲမှာငါပါသွားပြီငါခရစ်တော်ထဲမှာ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 ပါသွားပြီအာမင်အဲ့ဒါကိုမြင်တာအဲ့ခုနပြောတယ်ယူတင်ဝတ်ဆောင်တယ်ဆိုတာကကျွန်တော်တို့ကအထဲမှာရှိပြီးတော့ကျွန်တော်တို့ရဲ့အပြင်မှာသခင်ယေရှုရှိ။အမြဲတမ်းကျွန်တော်တို့သတိထားမိပါလိမ့်မယ်ကျွန်တော်ကအမြဲတမ်းလက်ရှိအင်ညူဝတ်တယ်။ပိန်မှန်းမသိအောင်ငငယ်ရုံးကလေးကလက်ရှိဝတ်တယ်ငငယ်ရုံးကလက်ရှိဝတ်တာလက်ကစီးထိုးအပ်ရာတွေမမြင်အောင်လို့ကွယ်ထားတာ။လက်မှာအယားကြီးရှိတော့လေသေသမားတွေလက်ရှိဝတ်တယ်ဆိုတော့အယားကိုကွယ်ထားတာမဟုတ်ရင်ဒီမှာလက်ကအယားကြီးမြင်ရလို့သူစိတ်ထူးတာအယားကြီးမြင်ရလို့ဒါတော့လက်ရှိဝတ်အဲတော့လက်ရှိအမြင်နဲ့ဝတ်အာဦးပူအိုက်အိုက်ဆရာဆိုသူလေးကိုကြည့်လိုက်လက်ရှိပဲနော်ပြီးခဲ့တဲ့နှစ်ပတ်လောက်ကတော့ကျွန်တော်ကိစ္စရှိတော့ဘုရားကြောင့်ခဏပဲအိမ်ကနေပြီးတော့အိမ်ကမိသားစုကိုပို့ပြီးတော့အဲလှုပ်ဆရာရှိရလှုပ်ပြီးတော့ကျွန်တော်လင်ငွင်းဆင်းရတာဟုတ်ဒါအိမ်ပြန်ဝစားလဲပြီးတော့လင်ငွေးဆင်းမယ်ဆိုတော့အိမ်နေတော့အိမ်နေရင်းပေါ့တော့လက်တူနဲ့ဒါကြောင့်ရောက်သွားတဲ့အခါကျတော့မှဆရာမြတ်စီရန်နေစာပြီးဘုရားကျောင်းလူတွေကအိမ်နေပါကျတော့လက်တူနဲ့တွေ့ပြီးတော့လေဆရာတော်တော်ပိန်တာပဲဘလားမြင်ပါဘလားမြင်ပါအဲ့တော့ဝတ်ထားရယ်ဆိုတဲ့သဘောသည်အပေါ်ကနေကာထားပြီးတာယူတင်ဝတ်ဆောင်တယ်အဲ့တော့သင်ကခရစ်တော်ကိုယူတင်ဝတ်ဆောင်တယ်လို့ပြောတဲ့အခါတင်ရဲ့အပေါ်မှာသခင်ယေရှုရှိနေတာအာမင်တင်တဲ့ကျွန်ုပ်ကခရစ်တော်ထဲမှာအဲ့ဒါကြောင့်ဖခင်သခင်ရဲ့ရှေ့မှာကျွန်တော်တို့ကဖြောက်မှတ်တော်သူဖြစ်လာကျွန်တော်တို့ရဲ့အချင်းကြောင့်မဟုတ်ဘူးကျွန်တော်တို့ရဲ့လှုပ်ဆောင်ချက်ကြောင့်မဟုတ်ဘူးကျွန်တော်တို့ရဲ့ကောင်းမွန်မှုတွေကောင်းမှုကုသိုလ်အချင်းသီလဒါနကြောင့်မဟုတ်ဘူးယေရှုခရစ်တော်ကြောင့်ဖခင်ရှေ့မှာဖြောက်မှတ်တော်သူဖြစ်ခွင့်ရတယ်ဟာလေလုယာဒါကြောင့်သခင်ယေရှုကငါ့ကိုအမိမပြုလျင်အဘယ်သူများခမည်းတော်ထံသို့မရောက်ရအဲ့ဒီခရစ်တော်အဖြစ်မှမဟုတ်ရင်ကျွန်တော်တို့ကဘလို့မှဖျားရှေ့မှာသွားပြီးတော့ရပ်နိုင်တဲ့အခြေအနေမရှိဘူး။ဘုရားနဲ့မြန်တချင်းဆိုင်နိုင်တဲ့အခြေအနေမှာကျွန်တော်တို့မရှိဘူး။ဒါကြောင့်ကျမ်းစာတစ်ချက်ကလူမြည်သည်ကခရစ်တော်၌ရှိလျင်အသေးပြုပြင်သောတတဝါ။ဟောင်းသောအရာတို့သည်ပြောင်းလဲ၍ခတ်သိမ်းသောအရာတို့သည်အသေးဖြစ်ကြပြီဆိုတာအဲ့ဒါကျွန်တော်တို့ရဲ့အသက်တာထဲမှာဖြစ်တဲ့ကိစ္စကိုပြောတာမဟုတ်ဘူးဖယားသခင်ရှေ့မှာဖြစ်တာလူမြည်သည်ကခရစ်တော် night ရှိလင်အဲ့ဒီလူဟာတဲ့ in Christ ခရစ်တော်ထဲမှာရှိသွားတာ you in Christ သင်ကခရစ်တော်ထဲမှာရှိသွားတဲ့အတွေ့လုံးဝအသက်ပြုပြင်သောတရားဖြစ်တယ်ဆိုတာဖယားရှေ့ဖယားရဲ့အမြင်ဟောင်းသောအရာတချို့တဝက်ပြောင်းလဲတာမဟုတ်ဘူးဟောင်းသောအရာအလုံးပြောင်းသွားတယ်ဘသူ့ရဲ့အမြင်မှာလဲဖခင်ရဲ့အမြင်မှာဟာလေလုယကျွန်တော်1989မှာခရစ်တော်ကယ်တင်ရှင်လို့သိမြင်ပြီးအသက်တာပြောင်းလဲတဲ့အခါ
ကျော်ဒီလိုသက်သေခံမှုတယ်အဲ့ဒီចန်းစာနဲ့ပေါ့လူမိတွေကခရစ်တော်နဲ့ရှင်လင်အသိပြုပြသောသတ္တဝါဖြစ်ဤအောင်းသောယာရုသည်ပြောင်းလဲခတ်သိမ်းသောယာရုသည်အသိဖြစ်ကြပြီကျွန်တော်ကအခုခရစ်တော်၌ရှိလာတဲ့အတွေ့နော်ကျွန်တော်အခုအသိဖြစ်လာပြီလူသိဖြစ်လာပြီဒါကြောင့်အရင်တော့ကျွန်တော်မှုရဲ့စေဝါသုံးဆွဲတယ်အခုတော့မသုံးဆွဲတော့ဘူးနော်ဒီလိုကျွန်တော်သက်သေခံတယ်အဲစေမောဝါသက်သေခံပြီးတော့အဲ့ကျမ်းစာလေးရွတ်ပြီးတော့လူမိဒီကခရစ်တော်နဲ့ရှင်လင်သိပြီးပြန်တော့တော်ဝါအောင်းသောအရာတို့ဒီပြောင်းလဲခတ်သိမ်းသောအရာတို့ဒီအသိဖြစ်ပြီလို့သက်သေခံပြီးတော့ဆင်းလာတော့အောက်ကြတော့လူတယောက်ကကျွန်တော်ခြေတော့ကိုနင်းတဲ့အခါကျတော့စိတ်တူတယ်နော်ခုနကတော့စေမောတို့ကတော့အောင်းသောအရာတွေပြောင်းလဲပြီးခတ်သိမ်းသောအရာတွေအသိဖြစ်တယ်ပြောပြီးတော့ဆင်းအောက်ကြတော့မဖြစ်တော့ဘူးအဲ့တော့လူမိဒီကစေမောမှာရှိလင်အသိဖြစ်ပြီးဆင်းအောက်နိုင်မဖြစ်ပါဟာအမောလေလူမိဒီကခရစ်တော်နဲ့ရှင်လင်အသိပြုသောတရားဖြစ်ဟောင်းသောအရာတချို့တဝက်ပြောင်းလဲ၍ခတ်သိမ်းသောအရာတို့သည်အသိမဖြစ်သေးပါအဲ့လိုပြောင်းဆိုရမလို့လို့ဒီလိုဖြစ်တကယ်တော့တမာတရားကိုတိချမြင်လာတဲ့အခါကျတော့လူမိဒီကခရစ်တော်နဲ့ရှင်လင်အသိပြုပြင်သောတရားဖြစ်တယ်ဆိုတာကျွန်တော်တို့စေးမချတဲ့ကိစ္စကိုပြောတာမဟုတ်ဘူးကျွန်တော်တို့အယက်မတောက်တော့တဲ့ကိစ္စကိုပြောတာမဟုတ်ဘူးကျွန်တော်တို့ဖဲမရိုက်တော့တော့ပြောတာမဟုတ်ဘူးကျွန်တော်တို့မဆဲတော့တာကိုပြောတာမဟုတ်ဘူးဖယားသခင်ရှေ့မှာအလုံးအသိဖြစ်သွားတယ်အာမင်ခဏခဏဒီလိုမျိုးသက်သေခံတဲ့လူတွေကြားရတယ်။သင်ရဲ့မတော့တာကိုအာမင်ထူပါတယ်။သင်စေးမချတာကိုအာမင်ထူပါတယ်။ဒါမဲ့တမာတရားပြောနေတာကသင်အရက်မတော့တော့တာလောက်လေး၊မူရစေဝါမသုံးဆွဲတာလောက်လေး၊ဖဲမရိုက်တော့တာလောက်လေးအဲ့ဒီလောက်ကိုပြောတာမဟုတ်ဘူး။ကဘာကြီးပေါ်မှာယေရှုခရစ်တော်ကိုမသိပေမဲ့အရက်ပြတ်တဲ့လူတွေတပုံကြီး။ယေရှုခရစ်တော်မသိဘဲနဲ့စေးပြတ်တဲ့လူတွေတပုံကြီး။ယေရှုခရစ်တော်ကိုမသိဘဲနဲ့လူဆိုးကနေလူကောင်းဖြစ်သွားတဲ့လူတွေတပုံကြီး။သို့တော်ဖယားသခင်ရှေ့မှာဖြောင်းမတ်တဲ့လူတော့မဖြစ်ဘူး။အဲ့ဒီဖယားသခင်ရှေ့တော်နဲ့ဖြောင်းမတ်ခြင်းကယေရှုခရစ်တော်အားဖြင့်ပဲဖြစ်တယ်။ဟာလေလုယ။ဖယားရှေ့မှာအားလုံးပြောင်းနေဆိုတဲ့အသက်တာကတော့ထိုယေရှုခရစ်တော်အားဖြင့်ပဲဖြစ်တယ်။အာမင်။အဲ့တော့ခုနအေလိရှဲကဝိလုံကင်ခြင်းခံရတယ်။အဲ့ဒါဖယားသခင်ရှေ့တော်၌ဖြောင်းမတ်သောပြီးတော့မှအဲ့ဒီအေလိရှဲသည်နောက်တစ်ချိန်မှအဲ့ဒီဝတ်လုံကိုရတယ်ဝတ်လုံကိုရတယ်ဓမ္မရာဇဝင်သဒ္ဒုဋ္ဌဆောင်အခန်းကြီး2ခုနကဝတ်လုံတင်တဲ့အခါအေလိရှဲကအေလီယာနောက်ကိုစပြီးတော့လိုက်သွားတယ်အဲဒီလိုလိုက်ရင်းနဲ့ဓမ္မရောင်စဉ်သရုတ်ထဆောင်အခန်းကြီး2ကိုရောက်တဲ့အခါမှာတော့အဲဒီအေလီယာနဲ့အေလိရှဲနှစ်ယောက်သူတို့ခွဲသွားရတဲ့အချိန်ကိုရောက်လာတယ်ဆိုတာလေးကိုဖော်ပြတယ်အဲတော့အေလိရှဲသည်အေလီယာရဲ့နောက်ကိုလိုက်တယ်အဲဒီလိုပဲ sorryအဲ့ဒီလိုပဲအေလိရှဲသည်အေလိယရဲ့နောက်ကိုလိုက်တယ်လို့ဒီနေ့ယုံကြည်သူဟာသခင်ယေရှုခရစ်တော်ရဲ့နောက်ကိုလိုက်တာဖြစ်တယ်ရှင်ပေါလုကကြိုပြီးတော့မှဖခင်ရဲ့ဖွင့်ပြခြင်းနဲ့တတိပေးထားတဲ့အရာရှိတယ်အဲ့ဒါနှစ်တိမှာနောင်ကာလမှာတဲ့လူတွေဟာတဲ့ရာတတ်သောနာရှိမယ်ဒါကြောင့်စင်ကြယ်သောဩဝါဒကိုနားမခံနိုင်မင်းနဲ့တဲ့အများသောဆရာတို့နောက်ကိုလိုက်ကြလိမ့်မယ်။ဘာနားလဲ။လူတိုင်းနားရဘူးတာပဲဟုတ်။ဟုတ်မလား။နော်။ကျွန်တော်သမီးတွေဆိုရင်ငငယ်တော့ကလေဟိုအဖေဆိုတာကိုရှိတဲ့အချိန်ဆိုခလေးကိုအနာကတ်စီခြင်းတယ်လीနော်။ဟုတ်။တော့ဒီနေ့ထိဟိုနေပါတယ်။ညတော့သမီးအလောက်ကိုခေါ်ပြီးတော့ဘေးနားမှာငါခီးမသွားရင်နေလဲအနားမှာလာအေးအေးတယောက်လာအေးကျွန်တော်တို့ကလေးတွေကိုနားကပ်စီကျွန်တော်ငငယ်တော့ကျွန်တော်သမီးတွေကိုဖြားရောင်းနေနေရပါလို့ဆိုတော့လာနားကြက်ပြီးမယ်အဲ့ကြောင့်မျက်စိမိတ်ပြီးတော့ကလေးကမျက်စိလေးမိတ်ပြီးတော့ချတာကျွန်တော်ရောက်ခပိုင်ရနေတစ်ချိန်လုံးတော့အလုပ်နေကလေးတွေနားတွေမကောင်းဖြစ်ကုန်ပဲလို့ကျွန်တော်နားရတဲ့အခါနားကြက်တန်လေးနဲ့ချက်လိုက်ရင်နော်ညင်ပြီးတော့ပြီးရင်နားအရာလေးပြေသွားဒီနေ့မကြာခဏ
ကျွန်တော်တို့ရဲ့အသက်တာထဲမှာနှုတ်ကပတ်တော်တမန်တော်ကိုဝိညာဉ်ရေးရာအသက်တာအတွက်ခံယူဖို့ထက်နားအရာပြေတာကိုကိုယ်သဘောချတယ်လို့ရှိတယ်။ဒါကြောင့်မတွေ့ရလဲဆိုတော့လူတွေအများကြီးဟာတရားဟောချက်တွေလည်းနားထောင်နေတာပဲ။နားတော်နာမဒီခေတ်ကမလေးတစ်ချိန်အရင်တော့ဆိုတော့မလေးတပတ်တစ်ခါနောက်တော့ဒီခေတ်ကဖုန်းနဲ့ကနေတစ်ချိန်လုံးနားတော်လို့ရတယ် YouTube ကနေအားရင်အားသလိုကြိုက်တဲ့ဆရာကိုရှာပြီးတော့ search လုပ်ပြီးတော့မြန်မာလိုနားတော်မလားအင်္ဂလိပ်လိုနားတော်မလားတရုတ်လိုနားကြိုက်တယ်လို့ရှာပြီးနားတော်လို့ရတယ်ပြောရရင်တစ်ချိန်လုံးတရားနာလို့ရတဲ့ခေတ်ဖြစ်သွားတယ်ဒါပေမဲ့ဝိညာဉ်ကြီးကမတက်လာဘူးအပတ်တိုင်းဖရာကြောင့်လာလိုက်ပြန်စင်းသွားလိုက်ဒီအချို့ဒီရုပ်ဒီအသက်တာဘာမှမပြောင်းလေစံစာတွေသိပြီးပြောတတ်လာပဲရှိတာလေပြောရရင်ကျွန်တော်ကြောင်းဘိန်းသားတွေလိုပဲကျွန်တော်ကသင်္นานကြောင်းလေဟိုချက်တိတယောက်တော့တခါသွားတော့အမေမနေ့စောစောပေပလာတာစားတာအဲ့အောင်မှာပက်လက်လေးပေပလာတာအထုပ်ကိုဘေးမှာချတော့အမေဒီလိုစားကျွန်တော်ကလည်းဟာဘိန်းသားဟာပြင်းပြင်းနဲ့အကျင်အကျင်အခုတက်တည်မပြောင်းအစာစားတာဒီလိုစားတာတော့နင်းသေးနေမယ်ထပါညာချိန်လို့ထပ်ပြီးဒီပဲเสียเลยจ้างษาเลยมาทะคินเยชูตรงหลียงบีซาตัวจ้างษาတော့ตีทวาบีจ้างษาတော့ตีทวาบีเนาะตัวตูโลจินาอยู่ราดาทะคินเยชูหลียงบีซาเลยဆိုပြီးတော့เนาะအဲ့တော့ကျွန်တော်တို့ပတ်ဝန်းကျင်မှာဒီလူတွေအများကြီးဖြစ်လာတီလာတယ်ပြောတတ်လာတယ်အသက်တာဝิญญีอ่ะမတိုးတက်ဘူးဖယားအသင်ကိုအဲ့လိုမဖြစ်စေခြင်းဘူးအဲ့တော့တခါဘာဖြစ်လာလဲဆိုတော့ကျွန်တော်ကပြောတယ်ယုံကြည်သူဆိုတာလူပုတ်ကိုနောက်ကိုလိုက်တာမဟုတ်ကျွန်တော်မှသင်းဟုတ်ဆရာရှိပါတယ်ဒါပေမဲ့အဲ့ဒီသင်းဟုတ်ဆရာနောက်ကိုလိုက်နေတာမဟုတ်ဘူးနော်ကျွန်တော်မှသွန်သင်ပေးမဲ့ဆရာသမားရှိပါတယ်ကျမ်းစာခွဲခန့်မှတ်သားထားတယ်သင်းဟုတ်ဆရာရှိတယ်သင်တန်းဆရာရှိတယ်ဟုတ်လားတမန်တော်ရာပရောဖက်ရာဒါပေမဲ့ဒီလူတွေနောက်ကိုလိုက်တာမဟုတ်ဘူးကျွန်တော်တို့အမြဲတမ်း focus ကသခင်ယေရှုပဲဒါကြောင့်ယုံကြည်သူတပည့်တော်ဟာဘယ်သူနောက်လိုက်တာလဲလို့မေးရင်သခင်ယေရှုနောက်ကိုလိုက်အဲ့တော့ဒီမှာဒီလိုပြောတယ်ဓမ္မစဉ်သုဒ္ဓဆောင်ခန်းကြီးနှစ်မှာခန်းငယ်ခုနှစ်လောက်ကနေကျွန်တော်ဖတ်ပါမယ်ကျွန်တော်ဖတ်ပြမယ်ယေရှုရဲ့နောက်ပဲလိုက်ဖောင်းပရောဖက်အမျိုးသား၅ချိတ်တို့သည်အဝေးကကြည့်ရှုခြင်းကသွား၍ရပ်နေကြ၏ထိုသူနှစ်ယောက်တို့သည်ယော်ဒန်မြစ်နားမှာရပ်နေကြ၏အေလိယသည်မိမိဝတ်လုံကိုယူ၍လက်ပြီးမှရေကိုရိုက်သဖြင့်ရေသည်တစ်ဖက်တစ်ချက်ကွဲ၍ထိုသူနှစ်ယောက်တို့သည်မြေပေါ်မှလျှောက်သွားကြ၏မြစ်တစ်ဖက်သို့ရောက်သောအခါအေလိယကသင်နှင့်ငါမကွာမီငါ၌တစုံတစ်ခုသောစုကိုတောင်းလော့ဟုအေလိရှေအားဆိုလျင်အေလိရှေကကိုရောဝိညာဉ်နှဆသောအဖို့ကိုကျွန်ုပ်အပေါ်မှာရှိပါစေသောဟုတောင်းတော်เอลียาကသင်သည်ရခဲ့သောစုကိုတောင်း၏သင်နှင့်ငါကွာသည်ကိုမြင်လျင်ရမည်သို့မဟုတ်မရဟုပြောဆို၏အဲ့တော့เอลียาနဲ့เอลิเช่ဒီလိုလာရင်းနဲ့သူတို့နှစ်ယောက်ခွဲရမယ့်အချိန်ဖြစ်လာတယ်အဲ့ဒီထဲမှာဗာလဲပါလဲဆိုတော့ပရောဖက်အမျိုးသား၅ချိတ်ဆိုတော့ပရောဖက်အယောက်၅၀ပေါ့အယောက်၅၀ရှိဆိုတော့အဲ့ဒီနေရာမှာလဲ school of prophet တို့ဘာလို့ရှိလားမသိပါဘူးเนาะပရောဖက်အယောက်၅၀ရှိတယ်เนาะသူတို့ကလဲသိတော့သိတယ်အေလိရှေကိုလာလာပြောတယ်အေလိရှေမင်းဆရာကိုမင်းနဲ့ခွဲပြီးတော့เนาะခေါ်သွားတဲ့အချိန်ရောက်တော့မယ်သိလားသိပါတယ်အေလိရှေကသိတယ်သူတို့အကြောင်းကိုဘယ်လိုရေးလဲဆိုတော့အဝေးကကြည်နေတာတဲ့အေလိယကိုအဝေးကကြည်နေတာအဲ့ဒါအဝေးကကြည်တဲ့အဖွဲ့တွေပရောဖက်တွေအေလိရှေကတော့အေလိယကိုအဝေးကကြည်တာမဟုတ်ဘူးအနီးကပ်
ထတ်ချက်မကွာလိုက်အာမင်အဲ့ဒါတပည့်တော်သက်တာအေလိယားနောက်ကနေထတ်ချက်မကွာလိုက်အဲ့တော့ယော်ဒန်မြစ်ကိုခွဲပြီးတော့ဘုဘက်ကိုကူးပြီးတဲ့အခါတဲ့အေလိယားကဲငါတပည့်ကြီးမင်းနဲ့ငါနဲ့ခွဲရတော့မယ်မင်းဘာဆုတောင်းခြင်းလဲပြောဆိုတော့အေလိရှေကကိုတော်တဲ့ကိုတော်ဝိညာဉ်နှစ်ဆသောအဖို့ double portion ကျွန်တော်ပေးပါတော့အေလိယားကရှိမွန်းတယ်သင်ဟာတဲ့ရခဲ့သောစုကိုတောင်းတယ်စဉ်းစားကြည့်နော်ကိုတော့ထက်ကျွန်တော်နှစ်ဆဒီလိုပြောတာတောင်းုံတိုင်းုံဆရာဘယ်လက်ခံလဲမင်းကငါ့ကိုကြော်တက်ချင်တာဖုတ်လိုက်မယ်နော်ကျွန်တော်တို့အရှိတိုင်းဟာအရှိတိုင်းမှာဆရာစားချန်တယ်ဆိုတာရှိတယ်เสียซ้าจังเลยเสียเอาจ่อตက်ผู้ไม่เปียวเนี่ยเสียซีอ่ะอกုံหนองไม่อยากอูเสียอ่ะตะเสบู้ต่ายตะเป้กูปู้จับผู้ไว้ตินไปล่ะอ๋อเสียซ้าတော့ฉันตาตะกั่วတော့ฉันตาโมดิกองง่าจ่อทวามั้ยเออตะหยอกตรงอ่ะปฐมเสียตรงอ่ะตะเสบู้ชื่อเว้ยนอกตะหยอกเล็ดแท้มาผู้ไว้จังนอกตะหยอกก็เลยเอาเว้ยเสียซ้าฉันพี่ทับไปแล้วชิ่ผิดทวาเลยเอนอกตะหยอกก็เลยเอาเสียจ่าတော့ไอ้ปัญญาเปี่ยวทวาเออล่ะเราอาชีต่ายเสียซ้าฉันเนี่ยอลีถาအဲ့တော့ဆရာသားခြံတဲ့အလေးထားနဲ့စဉ်းစားရင်တော့ဘယ်ရမလဲမင်းကမလေးငါတဲ့နှစဘယ်ဖြစ်မလဲငါ့ကိုကြော်ခြင်းလို့ဘယ်ရမလဲကိုကငါနားမနေနဲ့ဆရာကြီးတော်တော်များများသူတို့ကိုကြော်တက်မကြရဲဒါပေမဲ့အေလိယားကတော့အဲ့လိုမဟုတ်ဘူးသူ့ရဲ့ဆရာကောင်းရဲ့နှလုံးသားကိုဖွင့်ပြရမယ်ဟာလေလုယာတောင်းသခင်ယေရှုကတပည့်တော်တွေဒီလိုပြောတာငါထက်သာ၍ကြီးသောအမှုကိုတင်တို့ပြုတ်မယ်စင်းစားကဘာကြီးတော့မှကြိုက်တာလို့ကျွန်တော်တို့ကသခင်ယေရှုထက်မတာနိုင်ဘူးသူကဆူတောင်းတင်းကြိုင်းကုန်တကုံးလုံးထလာခဲ့ယေရှုထက်တော့မတာသေးဘူးဟုတ်မှာယေရှုထက်မတာနိုင်ဘူးဒါပေမဲ့သခင်ယေရှုပြောချင်တာမင်းတို့တွေငါထက်သာရင်လဲငါချိန်တ်ပါတယ်အဲ့ဒါဆရာကောင်းရဲ့နှလုံးသားကိုထုတ်ပြတာအဲ့တော့ဒီနေရာမှာအီလိရှဲဟာသူတောင်းတဲ့ဆုကိုရသွားတယ်လို့ကျွန်တော်နားလေရရှင်းဆက်ပြီးတော့ကျမ်းစာကိုလေ့လာကြည့်တဲ့အခါဘာတွေ့လဲဆိုတော့အီလိရှဲသည်တဲ့အီလိယားထက်နမိတ်လက္ခဏာနှစ်ဆပြုတယ်အီလိယားက၈ခုဆိုရင်အီလိရှဲက16ခုပြုတယ်အဲ့လိုနှစ်ဆပြုတယ်အဲ့တော့တချို့ကလည်းဆရာထက်တာတယ်ဆရာထက်တာတယ်သခင်ယေရှုကဒီလိုပြောတယ်နော်အပီးတင်ပြီးတော့တပြည့်တိုင်းဆရာထက်မတာအီလိရှဲဟာအီလိယားထက်တာတဲ့တပည့်ဆိုရင်ရှေ့ရသခင်ယေရှုပြောတဲ့စကားမှားပြီပေါ့အေလိရှဲကတကူတော် one man show တော့ကောင်းတယ် one man show တော့ကောင်းဒါပေမဲ့သာသနာကျေပြတ်မှုအပိုင်းမှာသူ့ဆရာကိုမမီဘူးဟောအေလိယားက तू မရှိတဲ့အခါသူ့ထက်နှဆလုံနိုင်တဲ့အေလိရှဲကိုထားပစ်ခဲ့တာတဲအောင်စိတ်အေးလေတက်သွားလို့ရတယ်ဒါပေမဲ့အေလိရှဲကအဲ့ဒီလိုထပ်မမွေးထုံနိုင်ဘူးအေလိရှဲမရှိတဲ့အခါနဖူးနူတဲ့ဂီဟာစီကြံခဲ့တယ်လေအဲ့တော့အေလိယားကနှစ်ဆိုရင်အေလိရှဲက၄ဒါဆိုရင်အေလိရှဲနောက်ကမျိုးဆက်သည်အဲ့ဒီအတိုင်းသွားရင်ဂီဟာစီက၈ဖြစ်ရမယ်ဟောအေလိယားကသူ့ထက်တော်တဲ့တပည့်တစ်ယောက်ထားခဲ့တယ်ဒါကြောင့်အေလိယားနှစ်ဆိုရင်အေလိရှဲက၄ဆိုရင်အဲ့ဒီအတိုင်းပဲအေလိရှဲကသူ့ထက်တာတဲ့နောက်တပည့်တစ်ယောက်ထားခဲ့တယ်ဆိုရင်ဂီဟာစီက၈ဖြစ်ရမယ်ဂီဟာစီက0ဖြစ်သွားပြီအဲ့တော့သာသနာတိုးတက်ပြန်ပွားမှုအပိုင်းမှာတော့ရပ်သွားတယ်။အီလိရှဲကသူတောင်းတဲ့စုကိုတော့ရတယ်။သူ့ရဲ့တကူတော့ one man show တော့ကောင်းတယ်။ဒါပေမဲ့သာသနာတိုးတက်မှုအပိုင်းမှာသူ့ဆရာကိုမမီဘူး။အဲအောင်ကျွန်တော်သူများတွေကိုဆူတောင်းပေးတဲ့အခါမှာအာကျွန်တော်ကအီလိယားဖြစ်ပြီးတော့ကျွန်တော်တို့တပည့်တွေကအီလိရှဲကိုတော့နှစသောအဖို့အဲ့လိုမတောင်း။ကျွန်တော်လည်းအီလိယားသူလည်းအီလိယားပဲ။အာမင်။အော်တာဖနာချေပြမှုရေးကြည့်တယ်လေနော်ဆိုတော့အဲ့ဒီလိုရဖို့အတွက်အေလိယားကပြောလဲဆိုတော့မင်းနဲ့ငါနဲ့နှစ်ယောက်ကွာတာ ው တဲ့မြင်ရင်ရမယ်တဲ့မမြင်ရင်မရဘူးဒါကြောင့်အေလိရှဲဟာအဲ့ဒီအေလိယားကိုပဲ focus လုပ်ထားမျက်ချေအပြတ်ခံလို့မရဘူးတောက်လျှောက်လိုက်ကြည့်နေရဘာလို့သူတို့နှစ်ယောက်ကွဲတဲ့ကွာတဲ့အချိန်မှာမြင်မှအဲ့ဒီစုသူရမယ်လို့ပြောတာ
အဲတော့အေလိရှေရဲ့အသက်တာမှာဘသူကိုပဲ focus လုပ်ထားလဲဆိုရင်အေလိယကိုပဲ focus လုပ်ထားတယ်ဒီနေ့ခရစ်တော်နောက်ကိုလိုက်တဲ့ယုံကြည်သူရဲ့အသက်တာထဲမှာလည်းအမြဲတမ်းကျွန်တော် focus လုပ်ရမှာသခင်ယေရှုခရစ်တော်ဖြစ်တယ် hallelujah ဒီနေ့မနေ့ကျွန်တော်မနေ့တိုင်းရေးတဲ့ကျေးဇူးတော်မနေ့ခင်းမှာအဲ့ဒါလေးကြီးတယ်အဲ့ဒါဆိုတော့သခင်ယေရှုထမြောက်ပြီးတော့ယောဟန်ခန်းကြီး27မှာပေတရုတို့ယောဟန်တို့ကပေတရုကကိုရောတဲ့ယောဟန်နဲ့ပတ်သက်ပြီးတော့ကိုရောဘာစီစဉ်ပါလဲပြောတဲ့အခါယေရှုကငါနောက်တစ်ခေါက်လာတဲ့အထိထားမယ်ဆိုရင်လေအဲ့ဒါငါသဘောပဲမင်းနဲ့ပါဆိုင်လဲဒါပေမဲ့အဲ့ဒီလိုပြောထားတာတနည်းအားဖြင့်ပါလဲဆိုတော့ယောဟန်နဲ့ပတ်သက်တဲ့ prophecy ပဲဘာလို့ဗျာဒိတ်ကျမ်းမှာယောဟန်စီကိုသခင်ယေရှုကလာတာ ਉਹ လာပြီးတော့မှသူပြောတာပြောတဲ့အချိန်ယောဟန်ရေးရတာအဲ့ဒါကိုချုပ်ပြီးသခင်ယေရှုကပြောခဲ့မင်းဟာတဲ့ငါနောက်လိုက်ဖို့ပဲတဲ့မင်းကဘာကိစ္စသူများတော့စိတ်ဝင်စားနေတာလဲ။ဒါကမကြာခဏကျော်တဲ့အသက်တာထဲမှာကို့ပတ်ဝန်းကျင်ကလူတွေကိုကြည့်တယ်။ဟဲ့သူတို့ကြတော့တောက်နေတာပဲနော်။ဖြစ်နေပြီ။ငါတို့ကြတော့တင်ဘေးလူတွေကိုစိတ်ဝင်စားဖို့မဟုတ်ဘူး။အရေးကြီးတာတင်တဲ့ဖရားပဲအရေးကြီးတယ်အာမင်။သူတို့ဘာသာသူတို့ဖရားနဲ့မှန်ခြင်းမှန်မှားခြင်းမှအဲ့ဒါသူကိစ္စ။အရေးကြီးတာတင်တဲ့ဖရားနဲ့မှန်နေဖို့အရေးကြီးတယ်အာမင်။သူဘာသူဖရားစကားနားထောင်လို့ပဲဖြစ်ဖြစ်နားမထောင်လို့ပဲဖြစ်ဖြစ်သူကသူတိုက်ပဲဆောက်ဆောက်တိုက်ပဲပြူပြူလှုပ်ချင်တာလို့အရေးကြီးတာသင်ဖရားစကားနားထောင်နေဖို့အရေးကြီးတယ်ဟာလေလုယာမကြင်္ဂရကျွန်တော်ကဘေးလူတွေလိုက်ကြည့်ပြီးတော့လေအဲဟိုကောင်မလေးကြတော့မလို့သူလှုပ်တယ်ဖြစ်နေပါလားအာညာရာလေလို့သွားတယ်အဲ့ဒါမဟုတ်ဘူးဒါကြောင့်ခရစ်တော်နောက်ကိုလိုက်တယ်လို့ပြောရင်သင်အမြဲတမ်းအာယုံပြုနေရမှာဗဟုပြုနေရမှာသခင်ယေရှုခရစ်တော်ပဲဖြစ်တယ်ဟာလေလုယာအဲ့တော့အဲ့ဒီလိုပြောပြီးတော့ခဏနေတဲ့အခါကျတော့တဲ့ခုနကျမ်းစာမှာအောက်ကိုဆက်ဖိုင်ကောင်းကင်ကနေတဲ့မိလျံနေအဝင်းဝင်းတောင်းနေတဲ့မင်းမြင့်တဲ့မိရထားကြလာတယ်။ဒါပေမဲ့တစ်ဖက်မှာလေဘွေကတဲ့အေလိယကိုချီဆောင်သွားတယ်။အဲ့တော့မိလျံနေဝင်းဝင်းတောင်းနေတယ်မင်းမြင့်တဲ့မိရထားတွေကြလာတယ်ဆိုတာတနည်းအားဖြင့်အေလိရှဲအတွဲအဲ့ဒါထူးဆန်းသောနှမိတ်လက္ခဏာဖြစ်တယ်ဒါပေမဲ့အဲ့ဒီထူးဆန်းတဲ့နမိတ်လက္ခဏာတွေနောက်မှာအီလီရှဲသည်နစ်မျောမနေဘူးနော်သူ့ရဲ့ focus ကတော့အီလီယာစီမှာပဲရှိတယ်ဒါကြောင့်နမိတ်လက္ခဏာနဲ့နမိတ်လက္ခဏာဖြစ်စီတဲ့ဖခင်သင်ပါကို focus လုပ်ပါမယ်နမိတ်လက္ခဏာနဲ့နမိတ်လက္ခဏာဖြစ်စီတဲ့ဖခင်ဘယ်ဟာအသင့်အတွက် focus ဖြစ်ရမလဲဟယ်လိုဘယ်ဟာအသင့်အတွက်အဓိကဖြစ်ရမလဲနမိတ်လက္ခဏာဖြစ်စေတဲ့ဘုရားကျမ်းမာခြင်းနဲ့ကျမ်းမာခြင်းအရှင်ဘယ်ဟာအဓိကလဲကောင်းကြီးမင်္ဂလာနဲ့ကောင်းကြီးပေးသောဘုရားဘယ်ဟာအဓိကလဲကယ်တင်ခြင်းနဲ့ကယ်တင်ရှင်ဘယ်ဟာအဓိကလဲကယ်တင်ရှင်အဓိကကယ်တင်ရှင်မရှိရင်ကယ်တင်ခြင်းမရှိဘူးအဲ့လိုပဲကျမ်းမာခြင်းထက်ကျမ်းမာခြင်းပေးသောအရှင်ကောင်းချီးထက်ကောင်းချီးပေးသောဖခင်အဲ့ဒါအမြဲတမ်းကျွန်တော်တို့ဗဟုပြုရမယ့်အရာဖြစ်တယ်အာမင်အဲ့တော့အေလိရှဲကခုနထူးဆန်းတဲ့နမိတ်လက္ခဏာတွေနောက်မှာမပါဘူးအေလိယကိုပဲ focus လုပ်ထားတယ်မကြာခဏဒီနေ့ကျွန်တော်တို့ဟာဒီထူးဆန်းတဲ့နမိတ်လက္ခဏာတွေနောက်မှာမျောသွားတယ်အဲ့လိုပြောတဲ့အတွက်နမိတ်လက္ခဏာမရှိဘူးလို့ညှင်းပယ်တာမဟုတ်ဘူးနမိတ်လက္ခဏာရှိတယ်လိုအပ်တယ်သူကန္နာနဲ့သူဒါတွေကိုယုံကြည်တယ်သို့တော့အဲ့ဒီနမိတ်လက္ခဏာတွေထက်နမိတ်လက္ခဏာဖြစ်စေတဲ့ဖခင်ကကျွန်တော်တို့အတွက်ပိုအရေးကြီးတယ်ဟာလေလုယာအဲ့ဒါကြောင့်အဆုံးမှာဒီလိုပြောတယ်ကျွန်တော်ဖတ်ပြီးမယ်နောက်ကလိုက်ဖောင်းအီလိရှဲသည်ချင့်မြင်လျင်ငါအဘငါအဘဣတရေလယထာဣတရေလမြင်းပါတကားဟုဖြစ်တော်လေနောက်တဖန်အီလိယကိုမမြင်ရမိမိအဝတ်ကိုကင်၍နှစ်ပိုင်းဆုပ်လေဤအောက်သို့ကျတော်အီလိယဝတ်လုံးကိုကောက်၍ပြန်လေဤ
ယော်ဒန်မြစ်နားမှာရပ်၍ရေကိုဝစ်လုံနှင့်ရိုက်လျက်အေလိယကိုးကွယ်သောဖယားသခင်ထာဝရဖယားသည်အဘယ်မှာရှိတော်မူသနည်းဟု၍တဖန်ရိုက်သောအခါရေသည်တဖက်တစ်ချက်ကွဲသဖြင့်အေလိရှေသည်ကူးသွား၏နှုတ်ကပတော်သည်အရောက်စီတိုင်းဝိညာဉ်ရေးရာအတွက်ကောင်းချီးမင်္ဂလာဖြစ်ပါစေအဲ့တော့အဲ့ဒီလိုသူ focus လုပ်ပြီးတော့ချိန်နေတဲ့အချိန်မှာအေလိယတက်သွားတဲ့အခါတဲ့အေလိယရဲ့ဝတ်လုံပြန်ကျလာတယ်ဒီဝတ်လုံကိုသူကောက်ပြီးတော့ပြန်လာတာအဲ့တော့ခုနကသူတို့လာတဲ့လမ်းမှာယော်ဒန်မြစ်ကိုဖြတ်လာတယ်ဖြတ်လာတော့ကကျတော့သူစီယာအေလိယပါတယ်အေလိယရိုက်ပြီးနှချမ်းခွဲပြီးတော့ကူးလာတာအခုပြန်လာတဲ့အခါအေလိယမပါတော့ဘူးအေလိယမပါဘူးဒါပေမဲ့အေလိယရဲ့ဝတ်လုံတော့အေလိရှဲစီမှာပါလာအဲဒီဝတ်လုံနဲ့ကဲအေလိယကိုးကွယ်တဲ့ဘုရားသခင်ထာဝရဘုရားဘယ်မှာလဲလို့ရိုက်တဲ့အခါတဲ့အဲဒီယော်ဒန်မြစ်နှချမ်းခွဲပြီးတော့ကူးလာအလာတော့ကအေလိယကဂျေကိုယော်ဒန်မြစ်ကိုခွဲပြီးတယ်အပြန်ကျတော့အေလိရှဲကိုယ်တိုင်ခွဲသွားတယ်ဟာလေလုယာသဘောကတော့အဲဒီအေလိရှဲဟာအေလိယကဲ့သို့ဖြစ်လာတော့သခင်ယေရှုခရစ်တော်တက်သွားပြီးတဲ့အခါပြန်ဆင်းလာတာတန်ရှင်းသောဝိညာဉ်တော်ဘုရားဒီနေ့ကျွန်တော်တို့ကခုနအေလိရှဲဝိလုံနဲ့ပြန်လာသလိုပဲတန်ရှင်းသောဝိညာဉ်တော်ဘုရားနဲ့နေ့စဉ်အသက်ရှင်တာဖြစ်တယ်ဟာလေလုယာတခါတလေကျွန်တော်ရဲ့အသက်တာထဲမှာအဲ့ဒီယော်ဒန်မြစ်လိုအစိအတာတွေခြုံတတ်တယ်ဒါပေမဲ့အေလိရှဲခွဲသလိုပဲသင်နဲ့ချင်းတို့ခွဲပြီးသွားဖို့ဖြစ်တယ်ဟာလေလုယာအဲ့ဒီယော်ဒန်မြစ်ကြီးပိတ်နေတာကိုကြည့်ပြီးတော့စွဲနေမှမဟုတ်ဘူးအေလိရှဲကယော်ဒန်မြစ်ကိုရောက်တဲ့အခါငါဆရာကိုသတိရတယ်နော်အလာတော့ဆရာခွဲပြီလားအခုတော့ဆရာမရှိတော့ဘူးသူကိုယ်တိုင်ခွဲတယ်ဟာလေလုယာသဘောကတော့အဲဒီအေလိယကို focus လုပ်တဲ့အေလိရှဲသည်ထိုအေလိယကဲ့သို့အသက်တာဖြစ်လာတယ်အဲဒီလိုပဲခရစ်တော်ကို focus လုပ်တဲ့ယုံကြည်သူရဲ့အသက်တာဟာထိုသခင်ယေရှုခရစ်တော်ကဲ့သို့ဖြစ်လာဖို့ဘုရားအလိုတော်ရှိတယ်အာမင်ဒီအောင်ချစ်ပါပေတရုနဲ့သခင်ယေရှုရေပေါ်မှာတွေ့တဲ့အခါပေတရုကလှေထဲမှာဒါတော့ပုံမှန်ပဲဟာလှေနဲ့ကူးတယ်ဒါကလူတိုင်းရဲ့ကိစ္စပဲပုံမှန်ပဲသာမန်ပဲအဲ့သခင်ယေရှုကတော့ရေပေါ်ကကြွလာတယ်လို့ပြောတယ်အဲ့ဒါ supernatural တော့သဘာဝလွန်တယ်အဲ့တော့မြင်တဲ့အခါပေတရုကကိုတော့ဘုရားဆိုချင်တော့လာခဲ့သဘောကတော့သူ့သခင်ဖြစ်တယ်လို့သူ့သခင်ခံစားတယ်လို့သူလည်းဖြစ်ချင်တယ်သူလည်းခံစားချင်တယ်သခင်ယေရှုကမလာနဲ့ပေတရုငါကဖယားမင်းကလူတည်သွားမယ်မပြောဘူးနော်လာခဲ့တယ်လာခဲ့သဘောကသခင်ယေရှုကသူခံစားတဲ့အတိုင်းသူတပည့်ကိုခံစားစေခြင်းနဲ့အာမင်သူဖြစ်နေတဲ့အတိုင်းသူတပည့်ကိုဖြစ်စေခြင်းနဲ့တောင်းလာခဲ့တယ်ဖယားကတော့ငါကတော့ဖယားမင်းကလူမဖြစ်ရဘူးလို့မပြောဘူးသူဖြစ်တဲ့အတိုင်းသူခံစားတဲ့အတိုင်းသင်တဲ့ချင်းတို့ကိုဖြစ်စေခြင်းနဲ့ခံစားစေခြင်းနဲ့ဟာလေလုယာသဘာဝလွန်ဆိုတဲ့စကားလုံးကအလကားရှိနေတာမဟုတ်ဘူးနော်သင်တဲ့ချင်းတို့အတွက်ရှိနေတာအဲ့ဒါကြောင့်အဲ့ဒီပေတရုကသခင်ယေရှုကိုစေ့စေ့ကြည့်ပြီးတော့မှဆင်းသွားတဲ့အခါပေတရုလည်းယေရှုလိုပဲ supernatural ဖြစ်တယ်။အာမင်။ပြီးတော့မှ focus ပြောင်းသွားတာလေပြင်းဒီကိုမြင်လျင်လေ။ယေရှုကိုမြင်နေတော့ကတော့အဲ့လေပြင်းပေါ်မှာမရှောင်နေတာ hallelujah ။ဟိုကလည်းပြောင်းသွားအမြုပ်တော်တာပဲ။ဒီနေ့မကြာခဏကျွန်ရဲ့အသက်တာမှာလို့ဖြစ်တယ်။ဖယားကိုမြင်နေတဲ့အခါယုံကြည်ခြင်းကိုယ့်ကိုပြန်ကြည့်တဲ့အခါမရှိတော့
မြုပ်ကျွန်တော်တို့လွန်ခဲ့တဲ့3နှစ်လောက်ကအိမ်ပြောင်းတော့လေကျွန်တော်ကလေစိတ်ထဲမှာဟိုအိမ်ကြီးကောင်းကောင်းရပါလို့ဤဘောအဲ့လိုလဲစုလဲမတောင်းမှုပါဘူးသိပြီးတော့လဲအဲ့လိုမျိုးလဲအာယုံမရှိဘူးရကမအိမ်မှာနေရရင်ပျော်နေတာရကမအိမ်တိမ်လုံးဘလို့အသုံးချမလဲဆိုတော့သိတယ်ကျွန်တော်ပြောကျေးဇူးတော်ကြောင့်လေကျွန်တော်ရောက်ခမတွေကလည်းဟာကျွန်တော်ကိုချစ်ကြတာဟိုဖရားမှုတော်ဆောင်လည်းဖြစ်တယ်ဆိုတော့နော်ကျွန်တော်ရောက်ခမတွေမရှိတော့ပါဘူးသူတို့ကကျွန်တော်ဥတက်ခေါ်တာဥဇော်သူလင်းအဲဒီလိုတေးရတသိခေါ်တာဆိုတော့တချို့သားသမီးအငယ်တွေကလေကျွန်တော်နည်းနည်းကြည့်မရဘူး jealous ဖြစ်တာပေါ့နော်ဟိုသားသမီးတဲ့သမက်ကိုလေဟိုချစ်တယ်ဆိုတော့လေဥဇော်သူလင်းစကားကိုနားထောင်ကြနားမထောင်ရင်အိမ်ဘဝဆင်းအဲဒီလိုပြောတာအဆိုးကအဲဒါကျေနပ်ပြီးနေတာအဲ့မဲ့ရောက်ကမတွေမရှိတဲ့အခါကျတော့သူတို့မောင်နှမတွေကအဲ့လိုအမွေခွဲမယ်ဆိုပြီးဖြစ်လာတဲ့အခါကျတော့အော်ကျွန်တော်လည်းဒါဆိုရင်နေဖို့အိမ်ရှာရတာပေါ့နော်ဆိုအဲ့ဒီထဲမှာဟိုအခက်ဆုံးကကျွန်တော်တို့ပဲတင်တယ်တော်ပဲတင်တယ်ဆိုတော့ကျွန်တော်ကဒီခလေးတွေကြောင်းလို့ဘာလို့အဲ့လိုမျိုးလေစဉ်းစားပေးရတယ်သမီးအထွေးဆုံးရဲ့ကြောင်းကလည်းလမ်းထိတ်တင်ပါညာဆိုသူကြောင်းလည်းတိတ်ဝေးလို့မရဘူးပါညာဆိုတော့ဟိုပဲမိသားစုအများဆုံးကျန်တဲ့လူတွေကအာတချို့ကတယောက်သမားတွေပဲများတယ်ဆိုတော့ကျွန်တော်ပဲနည်းနည်းလေးလိုက်ရှာတော့ဂျူကုန်းထိပ်မှာတိုက်ခန်းလေးရှိတယ်တိုက်ခန်းလေးလိုက်ကြည့်တိုက်ခန်းနေမှာဆိုတော့သမီးတွေကမနေချင်မြန်ဘူးကျွန်တော်ကတော့အိမ်တော်ဦးစီးဆိုတော့အဲ့ဒီအချိန်ကျတော့အိမ်တော်ဦးစီးကစဉ်းစားတာပေါ့နော်သမီးတွေကမနေချင်ဘူးပပတယ်တိုက်ခန်းနေမနေချင်ဘူးတိုက်ခန်းနေမနေချင်လဲငါတို့ပတ်စံဒါပဲရှိတာဟာ6ပုံပုံတပုံပဲရမှာဆိုတော့အမွေကွက်6ယောက်ရှိရလေတော့6ယောက်တည်းမှာကျွန်တော်မိမတပုံရမှာဟာဒါပဲရှိတာလို့ပုတ်ဘူးတဲ့မြေကွက်ဝင်မယ်တဲ့အိမ်ဆောက်မယ်တဲ့ငါပတ်စံမရှိဘူးလို့ပပလည်းယုံကြည်ခြင်းရှိသားမှာဟာအဲ့ကြောင့်တို့ယုံကြည်ခြင်းရှိနေမြောဆိုကိုကမရှိဟုတ်တယ်ကျန်စဉ်းစားတော့လေကျွန်တော်ကကိုယ့်ကိုယ်ဘဟုပြီးစဉ်းစားနေတာဟုတ်ဆိုဒါတင်ငန်းစာဖြစ်ပါတယ်ဟောသူကပပလည်းယုံကြည်ခြင်းရှိသားမှာယုံကြည်ခြင်းတော့ရှိတယ်ပတ်စံမရှိဘူးတဲ့အဲ့ဒါကဲအဲ့တော့ဒီမိုကရေစီကမဲခွဲမယ်ဆိုမဲနိုင်တော့တို့မိမ၄ယောက်၄မဲကျွန်တော်ကတမဲရှုံဟုတ်လားမဲရှုံမဲဆိုတော့ကဲဒင်းတို့လိုကြလှုပ်ကြဆိုတော့ဒါပေမဲ့ဖခင်မျက်နာမငြိအောင်ပြင်ဆင်ပေးပါတယ်အာမင်အဲသူ့ဘာသူနေရာလေးဝင်နိုင်တဲ့ကောင်းမွန်အိမ်လေးစောက်ပြီးတော့ပေါ့လေအဲ့လိုမျိုးနေနိုင်တယ်ဆိုတော့ဒါပေမဲ့တစ်ခါတလေမှလူဟာကိုပြန်ပြီးတော့ဘိုးပြုတ်မိတဲ့အခါခုနပြောတဲ့မုံတိုင်းအောက်မြုပ်သွားတယ်လို့ပေါ့အခြေအနေအောက်ကိုကျသွားတာပေါ့အခြေအနေအောက်ကျသွားဒါကြောင့်တင်းသက်တာထဲမှာအမြဲတမ်းသခင်ယေရှုပဲ focus လုပ်ပါ။အာမင်။အဲ့တော့ဒီနေ့တင်းသက်တာထဲမှာအဲ့ဒီခရစ်တော်ကို focus လုပ်ထားရင်သင်ဝိညာဉ်တော်ရဲ့တကူတွေသင်ခံစားရမယ်။ဘဝမှာသင်မဖြစ်နိုင်ဘူးလို့ထင်ထားတဲ့အရာတွေသင်ကိုယ်တိုင်ခွဲပြီးဖြတ်ရမယ်။အဲလိရှဲနေနဲ့စဉ်းစားရင်တခါမှဒါကြီးကိုရိုက်မခွဲဘူး။ကျမ်းစာထဲမှာလေယော်ဒန်မြစ်ဖြစ်ရတာသနာဖို့တော့ကောင်းတယ်။မြစ်တကမြစ်မှာအဖြစ်ဆိုးဆုံးမြစ်ကယော်ဒန်မြစ်ပဲခဏခဏခွဲခံရတယ်။ဟဲ့ဟိုလူကလာခွဲလိုက်ဒီလူကလာခွဲလိုက်နော်။ကျွန်တော်ကြည့်တယ်မြစ်တကမြစ်မှာအဖြစ်ဆိုးတဲ့မြစ်ကယော်ဒန်မြစ်နော်။အဲ့ဒါသွားပြီးယော်ဒန်မြစ်မှာနှစ်ချင်းခံတဲ့လူကရှိသေးတယ်။ဆိုတော့ယောရှုကလည်းလာခွဲပြန်ပြီ။အခုအေလိယားလာခွဲသူအေလိရှေ။အဲ့တော့ယောရှင်ကယော်ဒန်မြစ်နဲ့တူတဲ့အစည်းအသားတွေဘဝမှာကြုံတတ်ပါတယ်။ငါဒါကြီးဖြတ်နိုင်မှာမလားပြီးခဲ့တဲ့စေတန်းအောင်စင်ထွက်တဲ့အခါကျွန်တော်သမီးအထွေးဆုံးကအခုစေတန်းအောင်နေရသခင်ယေရှုတော်ချီးမွမ်းနေဟို तू ကအကြီးတယ်လို့မဟုတ်ဘူးမအောင်ဘူးထင်တာ तू ကရှစ်တန်းကလေးကအရှုံးပေးထားတယ် तू ရှစ်တန်းကလေးကအရှုံးပေးတာသမီးရောတဲ့စာဒီလောက်များရောတဲ့စေတန်းတော့အောင်မှာမဟုတ်ဘူးတဲ့ဟာအရှိတမ်းပဲရှိသေးတယ်တဲ့။တချို့တင်ရှုံးပေးတာဟဲလို့မလုပ်ပါနဲ့ဟဲ။အဲ့ဒါဘိုင်ဘုံပတ်မိုးပြီးတော့ခြေရန်ဖြီလာတဲ့သူတို့ချောင်းကတက်စီဖြီလာတဲ့ဟာလာဘတ်ဒီဖြီသမျှလေတခါမှမအောင်ခါမအောင်တပါးသာကြဆိုရင်ကျွန်တော်အဲမစုံတော်တော်တိုးတက်လာတာဆိုပြီးတော့အဲ့ဒါကျန်တာတော့ကြလေ3ပါးသား4ပါးသားအဲ့ဒါတင်တာလေလေတစ်မျိုးလုံးဝိုင်းတင်တာအိုခိုင်လဲတသက်ခေါ်ထားပြီးတဲ့အပြင်အမလည်းမနေနိုင်ဘူးညမလေးဆိုတော့အမနှစ်ယောက်လုံးကအချီးရလဲတင်တယ်အလတ်ကလဲတင်တယ်ဟို
ုဘက်မှာတဝုံးဝဲမောင်နှမနှစ်ယောက်ရှိတယ်စာတော်ကြတယ်အင်ဂျင်နီယာတွေအဲ့နှစ်ယောက်ကလည်းဒီအထွေးလေးဆိုတော့မနေနိုင်ဘူးလာတင်တယ်တမျိုးလုံးဝိုင်းတင်တာကျွန်တော်တားယူရတယ်နင်တို့အားလုံးဝိုင်းတင်ငါသမီးယူမယ်နော်နင်တို့ရှော့ပါဟုတ်အမှန်တော့အခြေအနေကိုသိတယ်ဒါကလည်းအောင်အောင်သွားလို့အခုအောင်စင်းအမှတ်စင်းသိရပြီဆိုတော့အိမ်မှာသူ့ကိုဒီလိုခေါ်တယ်အခု40မမဘာ40မမလဲအမှတ်ပေါင်း290အဲ့တော့50မမလာပါဦးဖုန်းနဲ့တပည့်က16နေပဲရှိတယ်ဘာ40မမမဟုတ်နေအမှတ်ပေါင်း290အဲ့40မမခေါ်တာအခုတခါဖြစ်နေတယ်အခုတခါအိမ်မှာစစ်ခင်းနေသူ့အမေနဲ့ဟိုသူ့အမေကမေးတာပေါ့တက္ကသိုလ်တက်ဖို့သမီးလေးကတက္ကသိုလ်မှာဘယ်ဘာသာရပ်ကိုစိတ်ဝင်စားလဲသူသွက်ရှင်းရှင်းပဲဘယ်ဘာသာရပ်မှာစိတ်မဝင်စားဘူးအဲ့နဟဲနေရဆိုဘလို့လုံးမလဲပေါ့နော်သူမေပြောသူကခတ်တီတီပဲမိုးမိုးကလေတဲ့မတ်ဇူကာဘတ်တို့ဘီဂိတ်ဆိုစတိဂျော့တို့ကတက်ကတူဘွဲရနေမဟုတ်ဘူးတဲ့အာရှာပါလေအဲ့ဒါဒီလိုအပြီးရအတော်သေးတယ်သူအမလေနေရှောက်မပြောနဲ့ဟိုကထွက်တယ်ဆိုတာရေတို့ဟာဗတ်တို့ကထွက်တာလေနေလို့အထကနှစ်ကထွက်တာမဟုတ်ဘူးအဲ့ကြမ်းကငြိမ်သွားတာအဲ့ကြမ်းကငြိမ်သွားတာဟိုကထွက်တယ်ဆိုတာလေအထက်တန်းကို grade A နဲ့အောင်လာနေလို့ဘိတ်ချီအောင်လာမဟုတ်ဘူးအကြီးမပြောနဲ့နဲ့ငြိမ်သွားလေလုံးဝလည်းကြီးသေးတယ်အဲ့တော့သူအောင်တဲ့အခါသူအောင်တဲ့အခါသူအမ Facebook မှာရေးဒီတောင်ငါ့ညမလေးကြော်နိုင်ပြီအဲသဘောကတော့ဖြစ်နိုင်မှာမလားဗောလေအဲ့တော့တခါတလေမှာကျွန်တော်တို့လူအနေနဲ့စဉ်းစားပြီးတော့မှဒီအခက်ခဲယူဒီအစိတားယူငါဘလို့ဖြတ်ခုနပြောတဲ့အေလိရှဲနေရာစဉ်းစားရင်ကိုညီမဲ့လူလည်းမရှိဘူး။ကိုညီမဲ့လူလည်းမရှိဘူး။သို့တော်သူ့စီမှာအေလိယရဲ့ဝိလုံရှိတယ်။ကျွန်တော်တို့မှာကြတော့တန်ရှင်းသောဝိညာဉ်တော်ဖရားရှိတယ်။ဟာလေလုယ။အဲ့ဒီတကိုးနဲ့ရိုက်ဖြတ်တာ။ဒါကြောင့်သင်ဘဝကိုဘယ်ရာကမှစိတလို့မရဘူး။တန်ရှင်းသောဝိညာဉ်တော်တကိုးနဲ့သင်ကိုယ်တိုင်ကြော်ဖြတ်ဖို့ဖြစ်တယ်အာမင်။ဘယ်သူကူညီတာမှစောင့်မနေနဲ့။အကောင်းဆုံးသောဖရားသင်တဲ့သူရှိပြီးသား။ထိုင်ဆောင်နေပြေသွားမယ်အဲ့မှာဟိုဆရာလာနိုးနိုးဒီလူလာကူနိုးနိုးဟိုအမျိုးလာနိုးနိုးတော့အဲ့လာနိုးနိုးနဲ့ပြေသွားမယ်တင်းအတွက်အကောင်းဆုံးသောတန်ရှင်းသောဝိညာဉ်တော်ဘုရားရှိနေအဲ့ဒီဖရားလောက်ကူညီနိုင်တာမရှိဘူးအဲ့ဒီဖရားလောက်အကောင်းဆုံးကူညီပေးနိုင်တာမရှိဘူးအမျိုးရောက်လာရင်လေယော်ဒန်မြစ်ကိုအမျိုးမခွဲပေးနိုင်ဘူးဆရာရောက်လာရင်လေအာမင်းတာကူမလို့ဂျင်းမကူတာဘူးလားငါတင်ပေးမယ်အဲ့လောက်ပဲဝိညာဉ်တော်ဖရားတော်တခါတည်းနှချမ်းခွဲပေးတာဟာလေလုယ။ဒါကြောင့်ဒီနေ့သင်သက်တာထဲမှာအေလိယရဲ့ဝိလုံနဲ့တူတဲ့တန်ရှင်းသောဝိညာဉ်တော်ဖရားရှိတယ်။အဲဒီဝိညာဉ်တော်ဖရားနဲ့သင်ဘဝရဲ့အခက်ခဲတွေကိုသင်ကိုယ်တိုင်ကျော်ဖြတ်ဖို့ဖြစ်တယ်အာမင်။နှုတ်ကပတ်တော်သည်အရောက်စီတိုင်းရဲ့ဝိညာဉ်ရေးအတွက်ကောင်းဖြစ်ပါစေ။